85နှစ်မြောက်အာဇာနည်နေ့ထိုင်းမှန်ဖြစ်အာဇာနည်နေ့အကြောင်းတိပညာပိတော့ရှိုးအစီအစဉ်ကိုပြန်ကြားရေးနဲ့ပြည်သူစစ်ဆိုင်ရေးဦးစီးဌာနနဲ့ခြေခံပညာဦးစီးဌာနတို့ပူးပေါင်း၍ဘက်ခရန်လူထုခြေပြုဘူဌာနမှရက်ကူးဆောင်ရွက်ခဲ့ကြပါတယ်။နံပါတ်လွတ်လပ်ရေးသမိုင်းတွင်လွတ်လပ်ရေးရရှိအောင်အသက်ပေးပြီးကြိုးစားအကောင်အထည်ဖော်ဆောင်ရွက်ခဲ့ကြသည့်အာဇာနည်ခေါင်းဆောင်ကြီးများ၏အကြောင်းအရာများနဲ့ဘာကြောင့်အာဇာနည်နေ့ဟုသမိုင်းတွင်ခဲ့ရပုံများကိုဒီနေ့လူငယ်လူရွယ်များသိရှိနိုင်ဖို့ရန်ကြိုးရွယ်၍ကျင်းပရခြင်းဖြစ်ပါတယ်ခင်ဗျာ။အသိပညာပိုင်းစီစဉ်မှာဘက်ခရန်ပညာရည်မှုဦးညံထောင်းကအာဇာနည်နေ့ဖြစ်ပေါ်လာပုံကိုအကြံတော်ရဲ့ရှင်းလင်းပြောကြားပါတယ်။အာဇာနည်ခေါင်းဆောင်ကြီးများရဲ့နိုင်ငံအတွက်အသိစော့ကြိုပမ်းရယူပေးခဲ့တဲ့လွတ်လပ်ရေးကိုပြန်လည်မဆုံးဆုံးရလေအောင်နောင်လာနောင်သားများအနေနဲ့နိုင်ငံချစ်စိတ်မြို့ချစ်စိတ်နဲ့ထိတ်သိမ်းပြီးတိုင်းပြည်သားရဝပြောအေးချမ်းရေးကိုကြိုပမ်းအထောက်ဆောင်ရွက်ကြရန်ဗိတ်ကင်ပညာရေးမှုကတိုက်တွန်းပြောကြားခဲ့ကြောင်းသိရပါတယ်။ကုတ်ထီးကုံများနဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိတဲ့ကိုလွတ်လပ်တဲ့ပြည်တော်စုမြန်မာနိုင်ငံဖြစ်နေရက်တည်နေပြီးတော့အေးချမ်းသာယာစွာနေနိုင်နေကြဟာဆိုရင်အဲ့ဒီဒလိုက်ကျိုးပန်းတဲ့အာဇာနည်ခေါင်းဆောင်ကြီးများရဲ့ကျေးဇူးပဲဖြစ်တယ်။ဒါမို့ဒီကျေးဇူးတွေကိုအောက်မေ့သတိရပြီးတော့နော်လွတ်လပ်ရေးကြီးပြန်လည်မဆုံးရှုံးရလေအောင်အဲ့ဒီလူတွေကိုအတူယူပြီးတော့နိုင်ငံချစ်စိတ်မျိုးချစ်စိတ်နဲ့တကွကိုယ့်ရဲ့နိုင်ငံကိုဘယ်သူမှကျူးကျော်မခံရလွတ်လပ်ရေးကြီးသူများလက်ထက်ကိုမပါသွားအောင်တိတက်ခံပြအောင်ဆက်လက်ပြီးတော့စူးစမ်းဖို့နဲ့ဆက်လက်တိုင်းပြည်သားရာဝါပြောရေးနဲ့အချမ်းသာရာရေးအတွက်ကြိုးပမ်းအထောက်ရမှဆိုလို့ရှိရင်တော့ယနေ့လူငယ်လူရွယ်များရဲ့ပခုံးပြောင်းတမိုင်းပေးတောင်ပေါ်တရက်ဖြစ်တယ်ဆိုတာကိုပြောကြားလို့တယ်ဒီသတင်းကိုခိုင်ထူးဘိတ်ကပေးပို့ထားတာဖြစ်ပါတယ်